今天电视北京的张亚高罗，十点查看自由少年的帅哥他的，十点一百零十九个电力马沙电表达没说张亚丽吧？那么电视马拉那三里也马，可能是俺那比罗没，十点也十点一百零个表十九个。今年亚马沙电表达了没录的亚娃嘞，沙卡那没卡罗，今年亚的沙罗你别查别哦。现在也米利亚的片子 MRTV 苗里呢 ，Sky 那多巴呢讨论表达嘛片巴嘞。这沙卡哈 PM 那个最近被晒过他的沙罗，现在卡表示他们唐山台都罗也现在也不老激烈说那个奔波晒过他的沙卡片巴嘞。沙卡嘛现在查看的丢少的片子嘞，先昂先昂。昂开苏迪亚尼耶特苏面杜扎米丁沙欧毛新兰娃娃昂拉米欧丁沙略苏格亚米恩瑞丹诺巴文丢上他家巴的是斯莱比罗在一年米耶加马一张给塞尼亚的苏的 beauty blog 为美丹照顾电视比较马的阿米欧的米的着拉巴里古刚刚默默将比着的 beauty blog 为美丹高了在一年米耶加马一个给塞尼亚的路苏巴的这家都一个阿比奈布的着过来呢阿信加马昂尼泰尼亚的照顾都马也 Facebook 上面那个你的心来论就加给了吧都马你呢第二班老板你嘛加马一个给有塞比了楼下人是你的照再比着阿弟皮马马好不露说话呢阿弟你是比着马不露如果我那边呢谁敢让我无望你那边了阿龙哥原来路标的卡嘛是那么女推比了哎呀谁强大压力阿龙哥边对亚路玩大的路阿龙哥原来路是吧嘞大家都要来过阿北部的过来阿西亚马片的这加马亚美路兄弟大家阿牛的美人有啥亚美加马一个啥片的在一年米亚加马一个路在哪里的路里的路标价差吧嘞就这边跟外面单干了当然也把保卫的手的设施间的盘子底下随手看给亚比比给的奥多巴那三十元亚万干嘛变得容量拿给亚皮巴的都马哈比给的那趟那三十多年一边拉个盘子看给亚拉皮皮那趟那三十多年第三把马肉宝马爱阳阿嘎吉保卫宝马的球呢超战都内插满看亚拉皮皮因此也经常的马等你呢超拉干阿金家看给亚拉皮巴的是塞了比了不会的哭哭这样也能不太喜欢别人要是拿来熬夜里照顾电视比较麻烦你打着熬夜里高了买啥包里呢虽然目的是比了那看你马里里也但是阿贝目不也是他都吃饱了来是马了丢上熬夜里啊路边家楼下目的不先拿他们不太的是个标准你啊吃饱了第二马了熬夜里啊Icon Resort and Restaurant ကိုစိုင်းသေးဖွဲ့ဖွဲ့တယောက်ခဲ့တဲ့ပုံလေးချပြခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့အချက်အချောင်းကိုပြောလာတဲ့အပျော်ကြီးမမဆိုတော့ Rebecca Wen ကိုစာနာလိုက်တဲ့ဆိုတော့တင်စာမောင်ကြောင့်ကိုတင်ဆက်ပေးကြပါတယ်။အခုတစ်ခါမှဆိုရင်တော့ဆိုတော့တင်စာမောင်ကတော့အချက်အချောင်းကိုပြောပြလာတဲ့အပျော်ကြီးမမဆိုတော့ Rebecca Wen ကိုအခုလိုစာနာခဲ့ပါတယ်။ဆိုတော့ Rebecca Wen ကတော့တစုံတယောက်အတွက်အချက်ဆိုတာတီးတန့်မူပိုင်ဖြစ်တည်တတ်တဲ့အရာပါ။ဘသူတောက်တောက်ရေပါပဲဆိုတဲ့ရေချမ်းစင်တော်မဟုတ်ခဲ့ဘူးဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆမနာထံမှာဖော်ပြလာတာဖြစ်ပါတယ်။အစိုးရတင်တာမော်ကလည်းပဲဟဲ့မင်းရဲ့အချက်ကရေချမ်းစင်ကြီးလားဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆမနာထံမှာပြန်လည်မျှဝေစာနောက်ခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့သူမရဲ့တင်ထောင်ကြီးတန်းတိုက်ကြီးရဲ့ရှေ့မှာရှိုက်ကူးထားတဲ့အလန်းစရာဓာတ်ပုံတွေကိုချပြလာတဲ့ဆယ်လီဖြူဖြူထွေးအကြောင်းကိုတင်ဆက်ပေးကြပါတယ်။တယောက်ဆောင်ဖြူဖြူထွေးကတော့အမိုက်စားတယောက်ဆောင်ချက်တင်နေတော့ကြာရဆက်ကောင်တွေမှာအကောင်းဆုံးတယောက်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုအခိုင်အမာအပြည့်အဝရရှိထားသူဖြစ်ပါတယ်။ဒီနေ့မှာတော့သူမရဲ့တိုက်အိမ်ရှေ့မှာရှိုက်ကူးထားတဲ့အမိုက်စားဓာတ်ပုံတွေကိုဖော်ပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့ချစ်စရာကောင်းတဲ့သမီးလေးကိုထင်ကြောင်းရင်းနဲ့ဘဝကိုအေးအေးချမ်းချမ်းဖြတ်သန်းနေတဲ့တယောက်ဆောင်ကျော်ဝင်းထွတ်အကြောင်းကိုတင်ဆက်ပေးကြပါမယ်။ဗီဒီယိုတစ်ခေတ်ကနာမည်ကြီးခဲ့တဲ့အရှင်မင်းသားတအုပ်ဖြစ်တဲ့တယောက်ဆောင်ကျော်ဝင်းထွတ်ကိုတော့အလုံးမှန်မိကြမယ်လို့ထင်ပါရယ်။6နှစ်အရွယ်မှာကလေးတယောက်ဆောင်ဘဝနဲ့အမှုပညာလောကတွေကိုစတင်ဝင်လာခဲ့သူဖြစ်ပါရယ်။ဒီနောက်မှာတော့အသက်16နှစ်မှာနာမည်အရင်ကျော်မင်းထွန်းကိုကျော်ဝင်းထွတ်လို့ပြောင်းလဲခဲ့ပြီးတော့လူကြီးတယောက်ဆောင်ဖြစ်တဲ့အရှင်ရုပ်ရှင်ဇာတ်ကားတွေနဲ့ဆက်လက်ရှိုက်ကူးခဲ့ပါရယ်။တယောက်ဆောင်ကျော်ဝင်းထွန်းဟာမင်းသားရဲ့ကိုယ်ကိုရင်းမင်းပိုင်လို့နဲ့တူတူ fighting action 19ပေါင်းများစွာရှိုက်ကူးသူဖြစ်ပါတယ်။လက်ရှိမှာတော့ဝန်ကြီးအတွက်တန်တဲ့ပစ္စည်းတွေကိုအရေးကြိုတဲ့လုပ်ငန်းလုပ်ကိုင်နေတာဖြစ်ပါတယ်။ကျော်ဝဲထော့ကတော့အသက်43နှစ်ရှိတာဖြစ်ပြီးတော့ဆယ်ရန်တက်နေတဲ့သမီးလေးတယောက်ရှိပါတယ်။သမီးကျော်ကိုပိုင်ဆိုင်ထားသူဖြစ်ပြီးတော့သမီးကျော်လေးနဲ့တာယာပြည့်ရှင်ပွဲကောင်းတဲ့မိသားစုဘဝကိုဖြတ်တန်းနေတာဖြစ်ပါတယ်။ကျော်ဝဲထော့ကတော့အမှုပညာပိုးပါတဲ့သမီးလေးကိုအမှုပညာလောကတွေကိုမဝင်စေချင်ဘူးလို့လည်းပြောပါတယ်။တယောက်ဆောင်ကျော်ဝဲထော့ဟာအမှုပညာလောကမှာအနားယူသွားခဲ့တာအချိန်တော်ကြာခဲ့ပြီဖြစ်ပါတယ်။
ဆက်လက်ပြီးတော့မိသားစုစာဝင်တွေအတွက်တောက်စီမောင်းနေရတဲ့အကြောင်းရှင်းပြလာတဲ့ဥမြတာရဲ့တာကြီးမြတာမြင့်မြတ်ဟင်းအကြောင်းကိုတင်ဆက်ပေးကြပါမယ်။ဝိုင်းရေးတရုတ်ဆောင်ဥမြတာရဲ့တာဖြစ်တဲ့မြတာမြင့်မြတ်ဟင်းကတော့ဖခင်ဖြစ်သူအပေါ်အယံချစ်ပြီးတော့ဖခင်ရဲ့အနုပညာအမှုကိုဆက်ခံထားသူဖြစ်ပါတယ်။အဖေမရှိတော့လွမ်းတဲ့စိတ်တွေနဲ့ခက်ခဲမှုတွေကိုဖခင်ကြီးရဲ့ Facebook အကောင့်ကနေအမြဲရှင်းပြဖြစ်ပါတယ်။မိသားစုစာဝင်တွေရဲ့အဖေမရှိတော့တူတောင်ဖြစ်လာတဲ့အခုချိန်မှာကျွန်တော်အတွက်အနုပညာအလုံးလို့ရတယ်ဆိုတာရှာတယ်။အမေနဲ့ညီမလေးအတွက်တက်စီမောင်းရရင်လည်းမောင်းတယ်။ဘာပဲလို့ရလို့ရကျွန်တော်မရှက်ဘူး။တတ်နိုင်တဲ့များကောင်းတဲ့အလုပ်တွေလုပ်ပြီးတော့မိသားစုကိုပံ့ပိုးပါတယ်ဆိုပြီးတော့ရှင်းပြလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့သူမရဲ့တတိယမြောက်နောက်ယောက်ျားယူပြီးမှတိလာရတဲ့ခန်းစားချက်တွေကိုထုတ်ပေါ်ပြသလာတဲ့ရွှေသိန်းနှံအကြောင်းကိုတင်ဆက်ပေးကြပါမယ်။အဆိုတော့ရွှေသိန်းနှံကတော့ချုံမြင့်ထားတဲ့အတန်ပါဝါတွေနဲ့တူပိတ်သက်တွေကိုဆွဲဆောင်ထားပြီးတော့တင်းချင်းကောင်းများစွာကိုအကောင်းဆုံးဖြောပြနိုင်ခဲ့တဲ့အတွက်ကြောင့်ပိတ်သက်တွေရဲ့အပြည့်မှုကိုခိုင်မာပြေဝရရှိထားတဲ့အဆိုတော်တစ်ယောက်ဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့အဆိုတော်ရွှေသိန်းနှံကနောက်ယောက်ျားယူပြီးမှဖြစ်ပေါ်လာတဲ့အမှတ်တရ5ခုကိုအခုလိုပြောပြလာခဲ့ပါတယ်။အဆိုတော်ရွှေသိန်းနှံကတော့ရှုံးဝက်စံကျဲသူဒေါသထွက်တဲ့အကာမှာကြောက်စရာကောင်းသူလူတွေကိုထုတ်ပြောဖို့မကြောက်တတ်တဲ့သူထက်မြက်ပြီးတော့ပတ်စံရှာတာတော်တဲ့သူဂီတအရသာကိုခံစားတတ်သူ Iris News ဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆံမျက်နှာထံမှာဖော်ပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့မြမပြည်အနှံဟန်ပြအလှူတွေလုံနေခဲ့ပြီးမြန်မာပြည်ရောက်ပြီးတော့ထမင်းငတ်နေတဲ့တငယ်ချင်းအေဖိုးကျော်စာကိုတော့လက်မကြည့်ခဲ့တဲ့ယုံလေးကြောင့်ကိုတင်ဆက်ပေးကြပါမယ်။အေဖိုးကျော်စာဆိုတာနဲ့အစိုးရယုံလေးရဲ့တငယ်ချင်းဖြစ်ပြီးလက်ရှိမှာတော့အစိုးရအေဖိုးကျော်စွာကကျမ်းမာရေးမကောင်းတဲ့လမ်းမေးမှာနေရမရှိလို့ကြုံရမှာနေရပြီးထမင်းမစားရတဲ့ရက်တွေတောင်ရှိတယ်လို့ဝမ်းနည်းစွာနဲ့ပြောပြခဲ့ပါတယ်။ကျော်စွာဟာအရင်တည်းကလမ်းမေးကတကောင်ကျော်ကပွားပါကျွန်တော်ခွင့်မဖြစ်ချင်ဘူးရုံထွက်ခဲ့ပြီမဲ့အခုတော့ကျွန်တော်ထမင်းမစားရဘူးလမ်းလျှောက်ရင်တော့မောနေပြီသူတော်ကောင်းတော့မဟုတ်ဘူးသူရောမှာတော့မဖြစ်အောင်ကြိုးစားနေတယ်ကျမ်းမာရေးမကောင်းလို့အလုံးမလုံးနိုင်ဘူးသူ့ဘာသာသူတည်ရင်တည်စီတော့ဆိုပြီးတော့မိုးရမလျှောက်နေဘူးမရှာအစာမစားဘဲနဲ့မင်းပြစ်သွားတယ်ဆိုပြီးတော့ပြောပြလာခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့မကြခင်မှာရှင်ပြိုင်ထိုးရတော့မယ်ပွဲကြီးပွဲကအတွက်ကြိုတင်ပြင်ဆင်နေတဲ့ MMA Fighter အောင်လာအန်ဆန်အကြောင်းကိုတင်ဆက်ပေးကြပါမယ် MMA Fighter အောင်လာအန်ဆန်ကတော့အမှန်ဆန်လက်ဝဲကွက်တွေနဲ့တူပြန်ပွဲတွေမှာအကောင်းဆုံးရှင်ပြိုင်ကစားနိုင်ခဲ့တဲ့အတွက်ကြောင့်ပိသက်တင်ရဲ့အချက်ခင်အပြင်းမှုကိုတခဲနဲ့အခိုင်အမာပြေဝရရှိထားသူဖြစ်ပါတယ်အခုတစ်ခါမှာဆိုရင်တော့ MMA Fighter အောင်လာအန်ဆန်ကမကြခင်ရှင်ပြိုင်ထိုးရတော့မယ်ပွဲကြီးပွဲကအတွက်ကြိုတင်ပြင်ဆင်နေတဲ့အကြောင်းကိုအခုလိုပြောပြလာခဲ့ပါတယ် MMA Fighter အောင်လာအန်ဆန်ကတော့ Contract Sign See You In A Few Weeks Back In Gun Christmas King Ali This Year ဆိုပြီးတော့သူ့ရဲ့လူမှုကွန်ရက်ဆံမျက်နှာထံမှာဖော်ပြလာတာဖြစ်ပါတယ်ဆက်လက်ပြီးတော့ပိုင်ဒဂွန်နဲ့အတူတူကြော်ညာရိုက်ကွဲမှာကိုရီးယားသူတယောက်လိုအယံနေလာနေတဲ့ခင်းဝါအကြောင်းကိုတင်ဆက်ပေးကြပါမယ်ခဲလင်းဆိုပြီးတော့အလုံးကချစ်နူးနဲ့ခေါ်ကြတဲ့မော်ရယ်တရုတ်ဆောင်ခင်ဝါကတော့ပရိသတ်တွေတာမကပဲနဲ့မိကလေးပရိသတ်တွေကပါသဘောကျချစ်ခင်နေရသူဖြစ်ပါတယ်။ခင်ဝါကတော့အယုံမာလေးလိုချစ်စရာကောင်းနေယူပါနဲ့ချစ်ဝယ်ပေးသေးသေးကိုခန္ဓာကြောင့်ဘာပဲအယုံတို့အလုံးကတင်စားခဲ့ပါတယ်။ဒီကနေ့မှာတော့ပိုင်ဒဂွန်နဲ့အတူကြော်ညာရိုက်ကွင်းရဲ့အမှတ်တရပုံလေးတွေကိုဝေမျှခဲ့ပါတယ်။ဒီကနေ့မှာတော့ကိုရီးယားသူတယောက်လိုလှပနေတာတွေ့ရပါတယ်။ဆက်လက်ပြီးတော့တောင်ရက်ကြာပြောင်းဆုံးနေတဲ့မန်လေးကအသက်73နှစ်အရွယ်မတ်နှင်းဆန်နေအောင်ပြန်တွေ့ပြီဆိုတဲ့အကြောင်းအရာလေးပါ။တောင်ရက်အကြာမှာပြောင်းနေတဲ့မန်လေးကအသက်73နှစ်အရွယ်မတ်နှင်းဆန်နေအောင်လည်းပြန်တွေ့ပြီလို့သိရပါဗျ။မန်လေးမြို့အောင်မြသာဇံမြို့နယ်အမရထာနေအရှိဘက်ရက်ကွက်အကွက်78မှာနေတဲ့အသက်73နှစ်အရွယ်ရှိတဲ့မတ်နှင်းဆန်နေအောင်ဟာဒီဇင်ဘာ14ရက်နေ့ညနေပိုင်းကပြောင်းဆုံးခဲ့တာဖြစ်ပြီးတော့ဒီဇင်ဘာ18ရက်နေ့ကဘေးကင်းကင်းနဲ့ပြန်တွေ့တာလို့အတော်ဖြစ်သူကပြောပါရယ်မတ်နှင်းဆန်နေအောင်ရဲ့အတော်ဖြစ်သူဒေါ်ထထက်အောင်ကတော့မန်လေးမြို့အောင်မြသာဇံအမရထာနေအရှိအကွက်78မှာနေတဲ့မတ်နှင်းဆန်နေအောင်အသက်73နှစ်ပြန်လည်တွေ့ရှိပြီးဒီဇင်ဘာ18ရက်နေ့ညနေ 9:00 လောက်ကမန်လေးအိုးဘုံရုံးမှာပြန်တွေ့တာပါအမှတ်လေးရဲစခန်းမှာကောင်းကောင်းမွန်မွန်ထိမ့်သိမ်းထားပါကြောင်းကျေးဇူးအများကြီးတင်ပါတယ်ရှင်ဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်ပြီးခဲ့တဲ့ရက်ပိုင်းကလည်းမန်လေးချမ်းရင်သာဇံမြို့နယ်ထဲမှာပဲ9ရက်ခန့်ပျောက်ဆုံးနေတဲ့အသက်9နှစ်အရွယ်မောင်ဆွဲဝီရထွန်းကိုလည်းဘေးကင်းကင်းနဲ့ပြန်တွေ့ခဲ့ပါသေးတယ်ရှင်ဆက်လက်ပြီးတော့စာတင်တိုင်းကကိုရင်လေးတွေကိုမုံကျင်းမယ်ဆိုပြီးတော့လိန်လဲခေါ်ယူသွားတယ်ဆိုတဲ့အကြောင်းအရာလေးပါမင်းကညနေ 6:15 မိနစ်မှာတော့ကိုရင်လေးတွေရှိတဲ့ကျောင်းတိုင်းကိုအမျိုးသမီးတယောက်အသက်35နှစ်ခန့်အရွယ်အရက်9ပေကန့်အသားဖြူပြီးတော့စပင်ကိုဝဲလှဲပင်အမှတ်ရှိတဲ့ငါးချမ်းတိုင်အေးရိမ့်မြိုင်ကျောင်းကိုရောက်ရှိလာပြီးတော့ကိုရင်လေးပါကိုမုံကျွေးဖို့အတွက်လိန်ညာခေါ်ဆောင်သွားပြီးကျောင်းကိုပြန်လည်ရောက်ရှိလာခြင်းမရှိတဲ့အတွက်ကျောင်းတိုင်းဆရာတော်ကဖုံးဆက်အကြောင်းကြားရမှာလာပါခါကတောင်းရင်ရှိသူတွေကလိုက်လံရှာဖွေရမှာကံကောင်းစွာနဲ့ကိုရင်လေးတွေကိုမဟာမျက်မှုနှစ်ဖျားကြီးအနောက်ဘက်မှာပြန်လည်တွေ့ရှိခဲ့ပါတယ်လင်းညာခေါ်ဆောင်သွားတဲ့အမျိုးသမီးဟာကိုရင်လေးတွေစီကနေငွေလေးတောင်းနဲ့ဖုန်းတစ်လုံးယူဆောင်ပြီးတော့ထွက်ပြေးသွားတယ်လို့သိရပါတယ်